384ခုနှစ်တဘောရလာပြီးကျော်၄ရက်2023ခုနှစ်ဖေဖော်ဝါရီလ10ရက်ဗုဒ္ဓဟူးနေ့၌အွန်လိုင်းမှာဟောကြားအပ်တော်ဒုက္ခကိုဖန်တီးသူအကြောင်းတရားဒေသနာတော်ဒီဘေကုန်းကမြတ်စွာဘုရားလက်ထက်မှာမေးလေမေးထားရှိတယ်ဒီနေရာမှာဒုက္ခဆိုတာစိတ်ခန္ဓာချက်ကိုပြောတာမဟုတ်ပဲနဲ့ဝဆင်းရဲဝတ်တယ်မှာတွေ့ကြုံရတဲ့မကောင်းတဲ့အတွေ့အကြုံတွေပေါ့လေလောကမှာလူဘဝရလာတယ်ဆိုလို့ရှိရင်ခံရခက်တဲ့အတွေ့အကြုံတွေတွေ့ကြုံတဲ့ဒုက္ခတော့ဒုက္ခဝေဒနာဆိုလည်းပါတာဝဆင်းရဲလို့ဆိုလို့တယ်ပေါ့ဝဒုက္ခဝဒုက္ခလို့ဆိုတာနန္ဒယဘဝတစ်ခုရထားတာဘဝဒုက္ခလို့လည်းပြောလို့ရတယ်ဝဒုက္ခဆိုတာကတ္တရာကဖန်တီးပြီးတော့နန္ဒယထဲမှာကြုံတွေ့ရတဲ့ဆင်းရဲဒုက္ခတွေအလုံးကိုချုပ်ပြီးတော့ခေါ်လိုက်တာဝဒုက္ခလို့ဝဒုက္ခဒုက္ခဆိုတာနဲ့ပတ်သက်လာလို့ရှိရင်ဒုက္ခ၃မျိုးဆိုတာရှိတယ်။ဒါအခြေခံအပြင်ဒါလေးတွေနားလည်ထားဖို့ပေါ့နော်။ဒုက္ခ၃မျိုးကိုမှတ်သားဖို့လိုတယ်ပေါ့။နံပါတ်၁ကဒုက္ခဒုက္ခဒုက္ခဆိုတဲ့ဒုက္ခပေါ့။ဒုက္ခဒုက္ခလို့စကားလုံးကိုနှစ်ထပ်ကောင်းတော့။ဒုက္ခဒုက္ခနှစ်ဝိပရိနာမဒုက္ခ၃သင်္ခါရဒုက္ခအဲ့တော့ဒုက္ခကို၃မျိုးခွဲတဲ့အခါအဲ့လိုခွဲတယ်ဒါဟိုဒုက္ခဒုက္ခသောမနတ္တဒောမနတ္တဥပိ္ခာလို့ခွဲတာစိတ်ခံစားချက်နဲ့ပတ်သက်ပြီးခွဲတာဒါအဲ့ဒီစိတ်ခံစားချက်နဲ့ပတ်သက်တာမဟုတ်ဘူးသင်္ခါရတရားတွေတရားတွေအလုံးနဲ့ပတ်သက်ပြီးခွဲတဲ့ခွဲပေါ့နော်ဒုက္ခဒုက္ခဝိပရိနာမဒုက္ခသင်္ခါရဒုက္ခအဲ့သုံးမျိုးမှာဒုက္ခဒုက္ခဆိုဘယ်ဟာခေါ်တာတော့ဆိုဒုက္ခဒုက္ခဆိုတာကာယိကဒုက္ခလို့ခေါ်တဲ့ဒုက္ခသဟာကုတ်ကာယဝိညာဉ်စိတ်ထောက်ကနဲ့ရှင်းပြီးတော့ဖြစ်တဲ့ကာဝဉ္ဇစိတ်ဥမာမဲ့ခေါင်းကြိုက်တယ်သွားကြိုက်တယ်နားကြိုက်တယ်ဒုက္ခဆိုတဲ့အတိုင်းခံရခက်တယ်ထံရရတယ်ခံရခက်တယ်နာကျင်ကြိုက်ခဲနေတယ်အဲ့ဒီကာယကဒုက္ခအဲ့ဒါတခုနောက်စိတ်ဆိုးတယ်စိတ်ဆင်းရဲတယ်ဆိုတဲ့အပြီးတော့မှာသောတပုတွေ့လို့ခေါ်တယ်သောတာသောမနတ္တအကုစိတ်နှစ်ခုသောမနတ္တအကုစိတ်ကနှစ်ခုရှိတယ်အဲ့တော့စိတ်နဲ့ပြောမယ်ဆိုရင်ဒုက္ခတာဟုတ်ကာဝိညာဉ်စိတ်ကတစ်ခုသောမနတ္တအကုစိတ်ကနှစ်ခုအဲ့ဒီသုံးခုဟာဒုက္ခဆိုတဲ့အတိုင်းတကယ်ကိုဟိုခံရခဲ့တဲ့တရားဖြစ်တယ်။ဒါမို့ဒုက္ခဆိုတာတကယ်ဒုက္ခ။သိတာထင်ရှားတဲ့ဒုက္ခ။အဲ့ဒါကိုသာပိကျမ်းကမှာဒုက္ခဒုက္ခလို့ခေါ်လိုက်တာ။ဒါပိဋကတ်မှာခွဲတာကိုပြောပြတာနော်။မြတ်စွာဘုရားဟောတာဒုက္ခဒုက္ခဆိုတာ။ဒုက္ခဒုက္ခဆိုတာကာယကဒုက္ခတစ်ခု၊စေရတိကဒုက္ခနှစ်ခု။အဲ့ဒီသုံးခုကိုဒုက္ခဒုက္ခလို့ခေါ်တယ်။ဒုက္ခဆိုတဲ့ခံရခဲ့တဲ့အရာတွေပဲ။နောက်ဝိပရိနာမဒုက္ခဆိုပြောင်းလဲလို့ဖြစ်တဲ့ဒုက္ခ။အဲ့ဒါကဘုသူ့ဘယ်အရာကိုခေါ်တာတုံးလို့ဆိုတော့ဒုက္ခဝေဒနာကိုခေါ်တာ။ဒုက္ခဝေဒနာသောမနတ္တဝေဒနာကိုခေါ်တာ။ဟိုအပြီးတမနဲ့ပြောမယ်ဆိုရင်ဒ
ทุกขะดาโกกายวิญญ์สิทธิ์ตะคูเยตัณณะดาโกสิทธิ์63ตะคูเยดุขะดาโกสิทธิ์ตะคูตัณณะดาโกสิทธิ์63ตะคูอารมณ์63ตะคูแล้วทุกขะเนี่ยปะทะดา63ตะคูရှိတယ်အဲ့ဒါဟာဒုက္ခဝေဒနာတိပြောင်းလဲလိုက်တာနဲ့တပြိုင်တည်းဒုက္ခဖြစ် ဒုက္ခဝေဒနာဟာရှိနေတော့တာဒုက္ခချုပ်ငြိမ့်တော့တာနဲ့တရားနဲ့ဒုက္ခဒါကြောင့်မို့ဝိပရိနာမဒုက္ခပြောင်းလဲဖြစ်ပေါ်တဲ့ဒုက္ခဆိုတာဒုက္ခကိုခေါ်တယ်လို့အကြံဉာဏ်အဖြစ်မှတ်တာဒုက္ခဝေဒနာသောမနာဒဝေဒနာလူတွေပြောနေကြတဲ့ happiness happy new year တို့ဆိုအဲ့ဒီပါဝိပရိနာမဒုက္ခတယ်ပြောရရှင်တဲ့ စိတ်ချမ်းသာတယ်ဆိုအိုက်တမ်ပါတယ်ဝိပရိနာမဒုက္ခလို့ခေါ်တယ်အမြဲတမ်းပြောရွှင်နေတာမဟုတ်ဘူးအမြဲတမ်းစိတ်ချမ်းသာနေတာမဟုတ်ဘူးဒါကြောင့်ပြောတာဝိပရိနာမဒုက္ခလို့ဒုက္ခတဲ့ထက်နောက်ဆုံးတစ်ခုကတော့သင်္ခါရဒုက္ခတဲ့သင်္ခါရဒုက္ခဆိုတာအကြောင်းအရာဖြင့်ကျန်တာတွေအကုန်လုံးလို့ပြောတာအဲ့ဒီအမဲကျန်တာတွေလို့ဆိုရတယ်မြဲ စိတ်နဲ့ပြောရင်ဥပ္ပခာတာကုတ်စိတ်52ခုချမ်းတယ်။အဝေဒနာနဲ့ခွဲတဲ့အခါမှာဒုက္ခတာကုတ်စိတ်က1ခု၊ဒုက္ခတာကုတ်စိတ်က2ခု၊သောမနတတာကုတ်စိတ်က2ခု၊သောမနတတာကုတ်စိတ်က65ခု၊ဥပ္ပခာတာကုတ်စိတ်က52ခု။ဝေဒနာနဲ့ခွဲရင်အဲ့လိုပြောတာနော်။အခု ခွဲတဲ့သုံးမျိုးတည်းမှာဒုက္ခဒုက္ခဆိုတာဒုက္ခတာကုတ်တစ်ခုရဲ့ဒေါမနတတာကုတ်စိတ်နှစ်ခုရဲ့တုတ်ကုပါသွားပြီဝိပရိနာမဒုက္ခဆိုတာဒုက္ခနဲ့ဒေါမနတ63တုတ်ကုပါသွားပြီအဲ့တော့ကြံတာပါတော့ဆိုဥပ္ပခာကြံစိတ်အနေနဲ့ပြောမယ်ဆိုရင်ဥပ္ပခာတာကုတ်ကြံဒါမို့ဥပ္ပခာတာကုတ်စိတ် 세례대ငါးဆယ်နဲ့ငါးခုရဲ့ကျန်တဲ့세례대တွေရဲ့ယုံနှက်ဆယ်ရှိရဲ့အလုံးသင်္ခါရဒုက္ခလို့ခေါ်တယ်ရှုပ်ဟုသမ्या သင်္ခါရဒုက္ခဥပိ္ခာတာကိုစိတ်세례대တွေအလုံးဒီသင်္ခါရဒုက္ခတော့အဲ့လိုခွဲတာဒါစာပေကျမ်းကမှခွဲတာအဲ့တော့ပေါင်းလိုက်တဲ့အခါကျတော့ဒုက္ခအလုံးချုပ်မိသွားတယ်ဒုက္ခဒုက္ခ ဝိပရိနာမဒုက္ခသင်္ခါရဒုက္ခလွယ်မှာပြီးတော့ပြောရတဲ့အဲ့ဒါသင်္ခါရဒုက္ခဆိုတာအကုန်လုံးလို့ထင်နေတတ်တယ်အကုန်လုံးပြောတာမဟုတ်ဘူးသင်္ခါရဒုက္ခဆိုတာဥပ္ပခာတာကို59နော်ပြီးတော့စေရသိက်နောက်ပြီးတော့ယုံနှက်ဆယ်ရှိခုအဲ့ဒါကိုသင်္ခါရဒုက္ခလို့ခေါ်တယ်ဒုက္ခတာကို63ခုဒုက္ခဝေဒနာ ဒုက္ခကာယကာယကဒုက္ခဒုက္ခတာကို63ဒေါမနတတာကို62အဲ့ဒီ3ခုကိုတော့ဒုက္ခဒုက္ခလို့ခေါ်တယ်။ဒုက္ခတာကို63ဒုက္ခသောမနတတာကို63အဲ့ဒီ63ခုကိုဒုက္ခသောမနတတာကိုဝိပရိနာမဒုက္ခလို့ခေါ်တယ်။ဥပိ္ခာနဲ့ကျန်တဲ့ယုတ်ဒီအကျန်တာတွေအကုန်လုံးကိုသင်္ခါရဒုက္ခလို့ခေါ်တယ်။ ဒါဒီသုံးခုခွဲတဲ့အခါမှာအဲ့ဒါအမှန်ကံပဲသို့တော်မြတ်စွာဘုရားကအလုံးကိုရံကိန်စီဝိရိတံတံဒုက္ခသမိန်ဆိုအလုံးဟာသင်္ခါရဒုက္ခနဲ့ချိပဲဆိုရင်တော့အလုံးဟာဒုက္ခတွေကြီးပဲလို့ပြောတာဒုက္ခသစ္စာနဲ့ပြောလိုက်မယ်ဆိုရင်အလုံးဟာဒုက္ခတွေပဲအဲ့တော့ဒီဒုက္ခကိုဘယ်သူလှုပ်တာလဲ ဒုက္ခကိုဘယ်သူလောက်တာလဲဒီမေကုံးကဖះလက်ထက်ကအဲ့ဒါမှခေစားတဲ့မေကုံးတစ်ခုဖြစ်တယ်။တော့တွေးကြတဲ့အတွေးတွေကအများကြီးမိစ္ဆာဝါဒနဲ့ပတ်သက်တယ်ပေါ့နော်။နားလဲအောင်တော့တော်တော်လေးစူးစမ်းရအောင်။ဒီဒုက္ခဘယ်သူလောက်တာလဲ။အဲ့ဒါနဲ့ပတ်သက်ပြီးတုတ်တန်နေတော်တော်များများရှိတယ်။အခုဒီကနေ့ အောမေတုတ်တံကအဆေလကတဝတုတ်
ทุกข์อุปยุลุตุอาศีลกัตตวาสวาอโวโมเตตะกะรงกัตตวาปาตาจาญัสสะเปยะเล่ถะกาอโวโมเตไคนตะกันศีนิกันนันนะพุทธะโรเลอโวโมภูตลอดตุกะรอตุเยวาทะเจมะตุลุตุกะดาจาโรอาศีลกะลุขอเร อาศีลกัตตวาอโวโมเผ่ตรงลงนี่แหละเผ่เอ้อตะกระงอาศีลกัตตวาสว่าสัพพิเรมะตรงนี้หยอดต่อชื่อบ่ยาเลยอะดิอาศีลกัตตวานี่ก็ตุ่ยเดอาศีลกัตตวานี่อ่านอกใบมาพญาเนี่ยตุ่ยปี้รอพระบัดทาภิญจ้องตัวล่ะนี่ นั่นเอาหลอกตุ้ยอตุรตุบ่มาอยากอูสัลัญญะไม่ถูกกุฏิอัสสีละกัตตวะก็เลยญัสสะพะยาโกทุกข์อตุลุถะเลยสรทุกข์โหปิลุตุเนี่ยปัตตะปิรอลาปิรอเมโกนี่เมยอตุเลยนอกไปมายานะဖြစ်ตาเลยเออนี่ดะนอกเวก็ตันยุทธะ ตายุปาลีတော့มาอสีละกัตตวะตုတ်ဆိုတာแกအဲ့ဒီတုတ်ထဲမှာဆိုထားတာလေးကိုနားထောင်ကြည့်အောင်ရှင်နန္ဒကအေဝမတုတ္တနဲ့စာတယ်သူသင်ယူမတ္တထားတဲ့အတိုင်းပြောပါမယ်တဲ့မြတ်စွာဘုရားဟာတခါတော့ငါရာဇဂျိုမြို့ရှင်းတဲ့တွေကိုအစာကျွေးရဖြစ်တဲ့ဝေလူဝိယင်ထဲမှာသရဉ်သုံးနေထိုင်ပါတယ်တဲ့ ဒါပေရုံကဟောရဲဆိုတာကိုတလောက်ပဲမှတ်တမ်းတယ်နော်အဲ့တော့ရှန္နနာကအေကံသမယအခါတပါလို့လည်းပြောတယ်ဘယ်နေ့ပဲရဲ့ပဲလားဆိုတဲ့ထိတ်ကိုသိသိချာချာမပြောဘူးအဲ့ဒါနဲ့ပတ်သက်ပြီးဆွေးနွေးထားတာရှိတယ်ဒီစကားတွေကမြတ်စွာဘုရားပြိဋိဘံစံပြီးမှပြန်ပြောတာတွေတန်ခါရဏတင်တယ်လို့ခေါ်တယ်ပေါ့နော် ပြန်ပြီးတော့စစ်ဆေးတာဒီသုဒ္ဓဟာဘုရားဟောတာဟုတ်သလားဘယ်တော့ဟောတာလဲဆိုတော့ပြန်ပြောတဲ့အခါမှာရှင်အနန္ဒာကထိတ်ကိုမမှတ်မိလို့ပြောတာလားဆိုတော့မဟုတ်ဘူးတဲ့အဲ့ဒီခေတ်ကစားတဲ့ရေးမှတ်ရတာမဟုတ်ဘူးနှုတ်တဲ့ဆောင်တဲ့ခေတ်ဆိုရေဆွဲတွေမှတ်နေရမယ်ဆိုရင်ဝန်တို့ဦးမိုးကြီးဖြစ်မှာပေါ့အနှစ်သာရပိုင်းကိုပဲမှတ်တာဖြစ်တယ်ရေဆွဲတွေကိုတော့လောက်မမှတ်ဘူးဒ
여래 가 시시룽아 저 메롱아 말하면 돼요 시시룽아 블라우자래 시시래면 돼요 그리버사래리 봉별에서 시시룽아네 별아벨이 나우나우동아래 부두만 별 시시룽아가 별아 에라루 왜 이간다면야 가르바루 별아이다 마마빌루라서 마마빌루 마호부래 오래 트레디션을 거래 너네 맞다야래 키마 에라리 많이 매수인 운도 못피도 안되네 다저 뭐 가르바루 외동네 누가 아티가 마호부 폐야배만 니래 배롱아 호래 에라라우스인 롤라우데보 쿠키가로 예수야 보 예지니 예수야 잖아래 보 예지 다오 예수야 맞아 에리케가로 예수의 우라랑 만나오 배만이 이래서 어디가 다라 에오메두 단로 소라이데스 가가 샤나나가 두디다임에 띵유 맞다게 바래도 벼라 두 호라 모호푸스라 벼벼 디다임에 두 띵유게 바래 맞다게 바래 두다 소라 띵유 맞다타라 벼라 ตุฏฐะဆိုတဲ့စကားလုံးကိုကြားတယ်လို့ပြောတာမဟုတ်ဘူး။သင်္နာကနားနဲ့ပဲသင်ညာရဖြစ်လို့။ဒါကြောင့်သူတန်နာယူမှတ်သားဆောင်းထားအပါပြီလို့ပမာလို့ပြန်တဲ့ခါလို့ပြော။ตุฏฐะနာယူမှတ်သားဆောင်းထားအပါပြီ။ဒီစကားလုံးนี่မပြောက်အောင်သူကနှုတ်တဲ့ဆောင်းထားတာ။လွယ်တော့လွယ်တဲ့ကိစ္စမဟုတ်ဘူး။
ตุฑันนายุมัตตาสังฆาอปาวีเอวเมตุฑันဆိုတာဒီတိုင်းကြားခဲ့တယ်ဆိုတာကြားခဲ့တာမဟုတ်ဘူးကြားခဲ့ရုံဆိုရင်နားရှင်းကြားနေမှာပဲလေငါဩတန်လဲကြားတာပဲဟိုလဲကြားတာအဲကြားတာမျိုးပြောတာမဟုတ်ဒီနေရာမှာတုဒ္ဒါဆိုဒါကြောင့်မို့အင်္ဂလိပ်လိုပြန်တဲ့အခါမှာတော့မှာပဲ That's I have heart. ကြားခဲ့တယ်ဆိုကြားခဲ့တယ်အတန်းကြီးအပြည့်နာပဲနိ။တော့ကြားယုံကြားတာမဟုတ်ဘူး။ကြားခဲ့နာယူသင်ယူမှတ်သားဆောင်းထားအဲ့ဒါလေးကိုဒီသုဒ္ဓဆိုတဲ့စကားလုံးထဲမှာအကုန်ပါတယ်။သင်နေသင်နေဆိုတာနားနဲ့ပဲသင်ရတာလေ။မျက်လုံးနဲ့သင်တာမှမဟုတ်တာ။ဆရာရိုးပြတာကိုနားနဲ့သင်ရတာ။နားနဲ့သင်တာကပုတိကြတယ်။မျက်လုံးနဲ့သင်လို့ရှိရင်စာဖတ်တာပဲကြည့်တယ်။ဆရာဖတ်တဲ့အတိုင်းလိုက်ဖတ်
เสียนึกถั่วไตไล่นึกได้ระปุติจาแต่เจ้าหมู่ชี้ตรงนั้นตินิสนิทก็รอนาเนี่ยตินน่ะเสียก็นึกได้ฉะไปเลยตะเบรี่ก็ไล่สู่อ่ะไอ้เราก็ยีญ้อมพี่แล้วเอวเมตุตันเสียนนานาก็ดีสกาเนี่ยอ่ะ ဘလို့ဒိဗေရှိလဲဘလို့ဒိဗေကိုတက်ရောက်စေတဲ့ဆိုလို့ရှင်เนาะဒီလိုပြောလိုက်တဲ့ဖြင့်เนาะသူဟာဒီတိုင်းသင်ယူနာယူမှတ်သားဆောင်းထားခဲ့ပါတယ်ဖះထံကဒီတိုင်းကြားခဲ့ပါတယ်လို့ပြောတာမဟုတ်ဘူးဖះထံကဒီတိုင်းသင်ယူမှတ်သားဆောင်းထားခဲ့ပါတယ်ဒီစကားကိုပြောလိုက်ခြင်းဖြင့်ဒါသူစကားမဟုတ်ပါဘူးဆိုတာပြောပြီးသားဖြစ်တာ အဲ့ဒါနိဗ္ဗာန်တည်းပြောတာလားအချက်ကိုပြောပြတဲ့အခါမှာဝိနာတယတိအတ္တံဖះစကားဟုတ်မဟုတ်မယုံကြည်တဲ့ပုဂ္ဂိုလ်တွေရဲ့မယုံကြည်မှုကိုပဲဖြစ်တာလေအေဝမေတုတံလို့ပြောလိုက်လို့ရှိရင်မယုံကြည်ဘူးဆိုတဲ့လူတွေမဖြစ်ရအောင်မယုံကြည်မှုဆိုတာမဖြစ်ရအောင်အေဝမေတုတံ तू ဒီတိုင်းကြားခဲ့ဒီတိုင်းသင်ခဲ့တာဒီတိုင်းသင်ယူမှတ်သားဆောင်းထားခဲ့တာ အဲ့ဒီစကားလုံးဖြင့်မြတ်စွာဘုရားဟောတာဟုတ်ပါဟုတ်ပါမလားလို့မယုံကြည်တဲ့ပုဂ္ဂိုလ်တွေသူတို့ရဲ့မယုံကြည်မှုပဲဖြစ်ပေတာပဲဖြစ်တယ်တတ္တံဝိဋ္ဌိတိသာသနေမြတ်စွာဘုရားအဆုံးအမဘုံမှာယုံကြည်တယ်ဒါတကယ်ဘုရားဟောခဲ့တာလို့ယုံကြည်တယ်ဘုရားဟောတာနဲ့ပတ်သက်ပြီးမယုံကြည်တာကိုလည်းဒါမြစ်တယ်ရှုံချီးစေတယ်ဒီစကားလုံးတွေကရှုံချီးမှုကိုတိုးပွားစေတယ် တတ္တံဝိဋ္ဌိတာသနေအေဝံမေတုတ္တမိစေဝံဝဋ္ဌံကောရမတာဝကောအေဝံမေတုတ္တံလို့ဆိုတဲ့ရှင်အာနန္ဒာကောရမဘုရားရဲ့တပည့်ရှင်အာနန္ဒာဟာအေဝံမေတုတ္တံလို့ဆိုလိုက်ခြင်းအပြင်မယုံကြည်မှုကိုပပျောက်စေပြီးယုံကြည်မှုတွေကိုတိုးတက်စေတယ်ဒါအေဝံမေတုတ္တံရဲ့အကျိုးပဲရှုံကြည့်စိတ်ချရတဲ့စကား ပြားဟောတဲ့ဆရာယုံကြည်တယ်ဒါမှမဟုတ်မြတ်စွာဘုရားဟာအခါတော်ပါရာဇဂိုမျိုးအနီးကရှင်းတဲ့တည်းအစာကျွေးရဖြစ်တဲ့ဝိလူဝံဥယျာဉ်ထဲမှာသရဉ်သုံးနေထိုင်ခဲ့ပါတယ်အဲ့ဒီမှာလဲရာဇဂိဝိရတိဆိုတဲ့ပစ္စုပန်နဲ့တုံထားတယ်ဒါပေမဲ့ရှင်နန္ဒပြန်ပြောတဲ့အချိန်ကမြတ်စွာဘုရားမရှိတော့ဘူးလေအဲ့တော့ပစ္စုပန်နဲ့ဘာကြောင့်တုံးတာတော့လို့ဆိုရင် ရှင်နန္ဒရဲ့စိတ်ထဲမှာမြတ်စွာဘုရားရှိနေတယ်လို့ပဲစိတ်ခံစားတာ။ဘာကြောင့်လို့ဆိုရင်တရားတွေရှိနေရင်ဘုရားရှိနေတာပဲ။ဒါမို့မြတ်စွာဘုရားဟာရာဇဂိုမြို့မှာပဲရှိနေပါတယ်ဆိုတဲ့အနေနဲ့ပြန်ပြောတာ။တကယ်တော့အဲ့ဒီအချိန်မှာမရှိတော့။အဲ့တော့ရာဇဂိုမြို့မှာရှိနေတုန်းက
Now, hurry, Jaro, they never don't know. But when I knew I did do a Bada Sura Maraya, Razaga, Bainaya, but we tea, Rajaro, they never jump your. No. We don't know, man, they don't up. Manette, she must be. The way they have been sent, will you beat up? Rather, you mute ego song and we mare. Wing care about it. เออเมษวะเปียสวงกันวินเกบาเดเออเมษวะเปียก็ราชจุญอยู่เด้มาเล่ๆพี่รู้สวงกันนี่เมษวะเปียสวงกันจั่วนี่ดาโกอัตตะตาขออัสสิโลกัตตะโบปะกาวันตันดุระโดวะอะเกษันตาเมษวะเปียราชจุญอยู่เด้กูสวงกันหมู่วินละดาโก ขลันลังกะกระเดะกะอสิละกัตตะบะกะยัสสะพะโหมีนเน่โหมายังก็มาจั่วละบีสงฆ์ก็วนละบีสงฆ์ก็จั่วละบีขลันลังกะนี่กูมีนเนี่ยมีนเนี่ยอาการมาเทโตอนะยีนะปะกาวะเตนุปะเตงเนี่ยยัสสะพะสิตัวฉิ่งกัดต่อเส้นน่ะจิบ่ยัสสะพะกะติงกันตะเบ้ตัตตะเป๋เป๋วุบปี้รอ อยู่ได้มาสงขันจั่วละได้เฉยมาอสิละกัตตะบะเนี่ยเมียนน่ะเนี่ยพระศรีตั้วละตัดช่องตั้นพี่รอตั้วไล่ล่ะพระนี่ยောက်ล่ะกุเคสโลษิญอยู่จีละลูกอ๋อมมาบ่อู้มาหมดตัวเอริคิกก็တော့ด่าไข่เนี่ยไก่เนี่ยผู้ยี้เว้ยสุบิ๊ดชูนี่จ๋าเลยเมี่ยนกวินผิดลูกบ่ราชจุญุษราไข่ม้องสงสิได้เนี่ย อะไรไอ้ไก่ม้องสงสิล่ะตัวพระฆาสิพระนี่กัดล่ะอุปัตติงไว้ตัวพระกัตตะตะริตมอรีพระนี่กัดล่ะพี่แล้วตัวนึกเสร็จพระเอานึกเสร็จนึกเสร็จเด้อซะสิงกรมะนี่กองล่ะพระเวียบอกว่ากิสิกัมมณียังกิสิยะปณียะจะมาอีกกองล่ะ นี่รู้ท่านรู้สิมีล่ะสาธิภิญฐะริอุเมระเอรากูเวปะกาวะตะตะติณตะโมริเมสวะพะเนี่ยอุตุตะวะวันเมี่ยวสกะเปาะจาเรตะโมรณียังกระทั่งสารณียังวิฏิตะเรตะวะเอริลุวันเมี่ยวสกะตะอุเนตะอุตุ้ยเรฉิมมามะยะบวยสกะมะยะบวยสระ ဘယ်သူကပဲနဲ့ဘယ်တော့ကတွေ့တော့ကပါဠိတွေပြောခဲ့ကြတယ်ဆိုမှတ်ရပွဲစကားပေါ့သူတို့ဆိုလို့တော့မှတ်ရွယ်စကားပြောပြီးတော့မြတ်စွာဘုရားအနိမ့်နဲ့မတူရက်တယ်လာလာပြီးတော့စကားပြောတာလာစကားပြောပြီးမြတ်စွာဘုရားအနိမ့်နဲ့မှရက်ပြီးတော့မြတ်စွာဘုရားကသူကခွင့်တောင်းနေပုံစေးရမမယံဘုံတန်ကောရမ ကိစ္စဒီဝထေတံရှင်ကြည်ဒီပဲအရှင်ဂေါရမကိုတဲ့အကျွန်ုပ်အကြောင်းအရာတစ်ခုကိုမေးမြန်းချင်ပါတယ်တဲ့မေးပြစီပါတယ်သစေနောဘုံဂေါရမဩကတံကရောတိပညတဝိယကရဏယ တပည့်တော်မေးတယ်မေးခွန်းကိုအဖြစ်ပေးမယ်လို့ရှင်ဖျားအခွင့်ပေးမယ်ဆိုလို့ရှိရင်မေးပြသေးပါ။ဒါရင်ကြီးတဲ့စကားအနေနဲ့ပြောတာနော်။အကံ၍ရှင်ဂေါရမကပြဿနာဖြေဆိုဖို့ခွင့်ပြုတယ်ဆိုရင်မေးချင်ပါတယ်။မေးချင်ပါတယ်။သူ့ကိုဖြေဆိုဖို့ဖြေဆိုမယ်ဆိုတဲ့ ခွင့်ပြုလို့ရှင်သူမေးချင်ပါတယ်ဖြေမဲ့ဆိုရင်မေးချင်ပါတယ်အဲ့လိုရှောက်တော့မြတ်စွာဘုရားကဘာပြန်ပြောလိုက်တော့ဆိုအကလောခေါ်တာဝကသဗ္ဗပညာတာအေးဒါအချိန်မဟုတ်ဘူးလေဒီချိန်ကနော်အချိန်ခါမဟုတ်ဘူးအန္တရကရံဘွိထာမအခုကမြိုရဲရွာရဲရောက်နေတယ် မေးရမယ့်နေရာမဟုတ်ဘူးပေါ့ဆုံးကတော့အနေနဲ့အန္တရကတံဘွိထာမှာ
난자 에니 에니 시래 묘래 여래 야오니라 뭐 매부 가면 되무로 면서 비아비어라 아까로 매고 매부 땡 땡래 여래 제임 허프 피부래 땡래 여부 내 제임 허프로 면서 비아 알로 비어래 마매네 루로 마묘 아까로 코 라와 가드바 비냐다 매고 매야매 제임 허프래 아, 그가 성감 웬일은 편이래. 람마 편이래. 알루 비올라이디아고. 아시라가드바가 샤오데. 나코바나 매양본당 고르마 바후리와 보시디가. 신고르마고 저노루 미군이 미아이바 미와 우래. 너 미군이 미아이바 미와 우래. 오. ขึ้นดาวเนี่ยครับยัสสะพยาตัวจะเฉยไม่กล้าเนี่ยเฉยต้องเฉยเที่ยวดาวยัสสะพยาเลยอ่ะง่ายกูอยู่อะไรอย่างนี้เลยสงครามนี้เลยเออเฉยหมดกูรู้เปล่าเออต้องอ่ะขึ้นดาวน่ะยัสสะพยาก็ต้องอ่ะยินเนี่ยขาดจะมาตัวบาเปล่ารู้สึกฉันรู้ว่าเสียงกรมากูมีคนนี้มีอายุแบบมีบาบูเลยเออมีคนนี้มีอายุแบบมีบาบูไม่ใช่มาบูเลย ตัวรู้ไม่มาบ้าหรือเปล่าล่ะตัวว่าขันรีจาระเลยที่ช่วยสีเรื่อยๆมาบินเอาไม่นี่ล่ะอาจารย์ตัวรู้ไม่มาบ้าหรือเปล่าล่ะยัสสะพยาก็ไอ้จาระยัสสะพยาปุ๊บสักกันตบะเสด็จเก่งขึ้นดิเก๋ไม่มีจะน่ามีรู้คุณไปไล่ได้จ้ะยัสสะพยาปัตมะ เฉยเฉาตรงอ่ะเล่มข้างยังไงล่ะพอเราเนี่ยน่ารู้สอแต่ไม่ก็พี่ยังไม่เฉยมาหูอยู่เรื่องมาส่งงานตัวนี่ละแล้วยันนี่เลยสุขุกิสุปุสุมาบอกการีอะไรสิ่งนี้แล้วไม่มาอยากไปรับพี่เราเสมอไปอยู่อะไรเขากันเลยเส้นนี้มีนี่ตัวนี้ละสิมาบอกส่งงานวันนี้เลยเฉยสอไม่ได้รู้รู้พี่เรา ไอ้เรื่องนี้ตัวสมีรอบยศพยากรปุษะกัตตาบาลีรักเก่งขึ้นดีแกเอร่าสโลชิมีเจนามีรอบปุษะมีบาเสด็จเก่งขึ้นดีมีเจนาตัวมูมีเจเนะข้ามีบาลุเลยเปล่าล่ะสิตัวมูมีเจเนะมีกงมีบาไอ้ลูกถ้าตัวเส้นลาสิเน ปุษะยะรักเก่งขึ้นดีไม่ใช่นะมีบาสระยศพยาเวที่สักลงมุตุนะฉันตาริบุตรดาวที่สักลงมุตุนะมีบาไม่ใช่นะมีบาลูกฉันเนี่ยบอกกูเรียกมุตุนะไอ้ที่ขี้กับเปล่าเนาะคุกขี้กับเปล่าจะเปล่ามาบอกสิขี้กับเรียกเราเส้นเจี๊ยดสักลงมุตาร์เราโหรีบอกชูเซชลูเลยเปล่าเลยอะไร อีดียันนู่นเลยเปล่าเลยฟิวเซชบ่เช่นเจเร่ไต้หวันมาสแตนดาร์ดอันนี้เปล่าเลยเราไม่ชอบอย่างนั้นเราปุ๊บซะยังได้เก่งขนาดนี้ไม่ใช่นะไม่บาดูคุณไม่รู้เช่นได้รู้ได้รู้ว่าเปล่าเปล่ารู้สิปุ๊บซะตัวตัวอาจารย์ในตามมาไม่บาจ้าเร่ข้ามาพี่ไหนไม่พี่ไหนเปล่าบ้าไหมพี่ไหนเปล่าบ้าไหมที่รู้ไม่เปล่า ปุษะยันติเก่งขนาดนี้ไม่ใช่ท่าไม่สวดไม่เบียวเยวไม่เบียวเลยไม่ชิวบ่อะไรเบียวเลยไม่ชิวถ้าก็ถ้าเป็นอยู่ดันยันยาเด็กพยากรณ์เราไม่ได้เบียวเลยสักหน่อยเนี่ยปุษะยันติเก่งขนาดนี้สุดเลยสักหน่อยฉันได้รู้ด้วยรู้ยันน่ะปกุริกะปุษะตัวดูอาศัยในตามา มีบ้าจ้าเร่ข้ามาตีตีอะไรไม่เล่าให้เปล่าเลยตัวเออลูกมีสบยาขึ้นอยู่ไรเด็กก็จะรอกระตัวก็ท้องสั่นได้ไม่ดีอาศัยแล้วกระตัวยี่มีละเนาะถ้าอันนี้เข้ามารอดุยคนในประเทศไม่คนนี้เวลาเนาะดุยคนในประเทศดุยมีในประเทศไม่คนนี้ตัวเข้ามา
다 키스 아니래, 이거는. 또 밀라이다, 밀어서. 괜히 거보고로 맞대, 안 갔다, 안 독하네. 독하고, 로또, 아, 고라이메라. 독하고, 판디두, 하, 비비 고라이메라. 독하, 다양 갔다, 독하. 다양, 서라, 비비 고라인 갔다, 안 갔다. 도카고 판디두하 미미고라이라 다 미곤다쿠 너 여섭이야 에리 미곤고 루피라이던스 마헤원가도아 마허부루 비어라 디루바 비어네 미비어라 마허부 도카고 고라인 로타 여섭이야 마허부 โน้ลุပြောတာပါပဲမှာဖြေလိုက်တယ်ဒုက္ခကိုကိုယ်တိုင်လောက်ထလာမဟေဝံဒီတိုင်းမဟုတ်ဘူးကိုယ်တိုင်လောက်တဲ့ဆိုတာမဟုတ်ဘူးကိုယ်တိုင်ဖန်တီးတဲ့ဆိုတာမဟုတ်ဘူးဒီမေကောအဲ့တော့အဲ့လောက်နဲ့နားလဲဘူးတော့မလွယ်သေးဘူးเนาะနောက်ပြနောက်တစ်ခါသူကထပ်ပြီးတော့မေးတယ် ကိုယ်တိုင်လောက်တာမဟုတ်ဘူးဆိုရင်ဒီလိုဆိုရင်ပရံကတံဒုက္ခဒုက္ခကိုတခြားသူတယောက်ကဖန်တီးတာလားခုနဒုက္ခကိုကိုယ်တိုင်ဖန်တီးတာလားအခုဒုတိယမေကောဒုက္ခကိုတခြားသူတယောက်ကဖန်တီးတာလားဆိုရဆိုပြမဟုတ်ဘူးဒီလိုမဟုတ်ဘူးကိုယ်တိုင် လောက်ထားလဲကိုယ်တိုင်ဖန်နေတာလဲမဟုတ်ဘူးတခြားသူတယောက်ကဖန်နေတာလဲမဟုတ်ဘူးဒီဒုက္ခဆိုတော့သူကဆက်မေးတယ်တယံကတင်းစပရံကတင်းစဒုက္ခဒါဖြစ်ရင်အချို့တဝက်ကိုကိုယ်တိုင်ဖန်နေပြီအချို့တဝက်ကိုတခြားလူတယောက်ကဖန်နေတာလားတခြားသူတယောက်ကဖန်နေတာလားအဲ့ဒါလည်းမဟုတ်ဘူးတဲ့အဲ့ဆိုပြမဟုတ်ဘူးလို့ညံ့မယ် နောက်နံပါတ်၄ကျတော့အဲ့ဒါဆိုလို့ရှိရင်အတ္တယံကာရံအပရံကာရံဒိဋ္ဌသမုပ္ပန္နံဒုက္ခအတ္တယံကာရဆိုတာတယံကာရကိုယ်တိုင်လောက်တာအဲ့တော့ဒုက္ခဆိုတာကိုယ်တိုင်လောက်တာလည်းမဟုတ်ဘူးသူများလောက်တာလည်းမဟုတ်ဘူးကိုယ်တိုင်ဖန်တီးတာလည်းမဟုတ်ဘူးသူများဖန်တီးတာလည်းမဟုတ်ဘူးအဒိဋ္ဌသမုပ္ပန္နံသူဖြစ်ချင်လို့ဖြစ်လာတာလားလေးနံပါတ်၄ကိုမေးလိုက် အဲ့ဒီမိကုန်းနေရာသူတော့မေးနေကြပဲအယူဝါဒတွေမှာအများအားအဲ့တိုင်ပဲသာဝဝဲသူတော့အေးခွန်ရှာနေတာဒုက္ခကိုကိုယ်တိုင်ဖန်နေတာလားဒုက္ခကိုသူတစ်ပါးကဖန်နေတာလားဒုက္ခကိုကိုယ်တိုင်တချို့သူတစ်ပါးတချို့ဖန်နေတာလားဒုက္ခကိုကိုယ်တိုင်ဖန်ကိုယ်တိုင်ဖန်နေတာလည်းမဟုတ်ဘူးသူများဖန်နေတာလည်းမဟုတ်ဘူးသူ့ဘာသူအကြောင်းမဲ့ဖြစ်ချင်လို့ဖြစ်လာတာလား အဲ့ဒီမိကုန်းမေးလိုက်တာနော်မေးလိုက်တော့မြတ်စွာဘုရားကဒီလိုလည်းမဟုတ်ဘူးဒီလိုလည်းမဟုတ်ဘူးအကုန်လုံးညင်းညင်းလိုက်တယ်အဲ့တော့ဒုက္ခဆိုတာတော့ရှိနေတယ်ဒုက္ခကိုဘယ်သူလှုပ်ထားတော့ဆိုတာသိချင်တာသူကဒုက္ခဆိုတာတော့ရှိနေတယ်အဲ့ဒီဒုက္ခကဘယ်သူလှုပ်ထားလဲနော်ကိုလှုပ်ထားလားသူလှုပ်ထားလား ကိုယ်တဝဲသူ့တဝဲလားသို့မဟုတ်ကိုယ်လည်းမလုပ်ဘူးသူလည်းမလုပ်ဘူးသူဖြစ်ချင်လို့ဖြစ်လာတာလားတိတိကျပဲเนาะအဲ့တော့မြတ်စွာဘုရားလေးချက်လို့ညင်းလိုက်တယ်ညင်းလိုက်တော့သူကထပ်မိတယ်ခိန်းနုခေါ်ဘောကောရမနတ္တိဒုက္ခရှင်ကောရမဒါဆိုဒုက္ခမရှိဘူးလားဒုက္ခကဘယ်သူမှလောက်တာမဟုတ်ဘူးဆိုတော့ဒီလိုဆိုရင်ဒုက္ခမရှိဘူးလားဒုက္ခတော့ရှိနေတာ ဒုက္ခမရှိဘူးလားလို့ဆိုတော့နတ်ခေါ်ကတ္တဝနတ္တိဒုက္ခအဋ္ဌိခေါ်ကတ္တဝဒုက္ခကတ္တဝကဒုက္ခမရှိဘူးမဟုတ်ဘူးဒုက္ခရှိတယ်အဲ့ဒါကြတော့မရှိဘူးမဟုတ်ရှိတယ်ဖြစ်ဒုက္ခမရှိဘူးမဟုတ်ရှိတယ်တ
Tenahi bong gorma dukha nasa na di na badadi. Taso yin shen gorma ha dukha go mati wu dukha go mamien bu la. Kona tu pshiri ya tuha dukha. Dukha shire so. Dabhen shen gorma shire dukha go shen gorma mamien bu la mati wu la. Tapido mireka. นักขวหังกตวะทุกขังนัสสานามินัปปตามิสานามิขวหังกตวะทุกขังปตามิขวหังกตวะทุกขังอาหาทุกขะโอมิญนะมุบ่ติระมุบผู้บ่มิญนะบ่หุบผู้งาหาทุกขะโอมิญและมิญเนติระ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 มิญมิญและมิญ ไอ้นี่มาตูน้ําไม่เลยหรอกเนาะเราบดุมาไม่หลุดไปเนี่ยทุกข์บดุยောက်นี่ดิตูตุ้ยมาบ่ตูก็อาจารย์ชาดาโกโลดะแล้วบ่ตูโลดะแล้วบ่โกตวยตูตวยแล้วบ่โกแล้วไม่หลุดตูแล้วไม่หลุดตูอ่ะตูผิดแหละตะคู้ก็ผิดอ่ะมั้ยทุกข์ฉิเนี่ยดิทุกข์บดุผ่านได้ล่ะอุบ่แม้เป็ดลงตะคู้ปอละ ไอ้เป็ดลงบดุบดุบดุออตาบดุเลยติถวินตัวบดุเลยสระเสียมาเลยแล้วเป็ดลงเนาะสิเลยเป็ดลงทุบได้รู้ไม่สิล่ะบดุเป็ดตาเลยสระอ้าวลุบได้รู้ชาไม่ด้วยอูเพียงกูอ่ะเป็ดลงอ่ะสิอกูเลยเว้ยทุกข์ก็เหรอเนี่ยสระเนี่ยสิเลยลุบตู่จ้ะเรา ลุบตู่อาจารย์ไม่ผิดเด้สรแล้วไม่หุบลุบตู่ไม่ศีวุสรอาจารย์ไม่ผิดถ้าผิดอ่ะเข้าได้มั้ยล่ะอาจารย์ไม่ผิดถ้าผิดอ่ะกูลุบได้แล้วไม่หุบตู่ลุบได้แล้วไม่หุบเนาะกูตะเวตู่ตวยลุบได้แล้วไม่หุบอาจารย์ไม่ผิดล่ะล่ะแหละโหทุสออาจารย์เนาะเสียมั้ยสรอาจารย์ไม่ผิดล่ะล่ะแหละผิดล่ะล่ะสรแล้วไม่หุบ ตัวทุกข์ရှိနေတယ်ทุกข์ရှိနေတယ်တော့ဒုက္ခရှိလို့ရှင်ကိုလုံးထိုင်ရင်လည်းဖြစ်ရမယ်သူလုံးထိုင်ရင်လည်းဖြစ်ရမယ်ကိုတဝဲသူတဝဲလုံးထိုင်ရင်လည်းဖြစ်မယ်သူကသူဖြစ်ချင်လို့ဖြစ်လာတာလည်းဖြစ်ရမယ်တခုအဲ့ဒီ၄ချက်လုံးကိုညှင်းဆူထားတဲ့အခါကျတော့အเจ้าနဲ့ပတ်သက်တာဘာမှမရှိတော့အเจ้าရှိတာလည်းမဟုတ်ဘူးအเจ้าမရှိဘူးလည်းမဟုတ်ဘူးဖြစ်သွားတယ် အဲ့ဒီမှာရှင်ကောရမဒုက္ခကိုမသိဘူးလားမမြင်ဘူးလားသိတယ်မြင်တယ်ဒုက္ခမရှိဘူးလားရှိတယ်ဒါဖြင့်ကိုရောမမြင်ဘူးလားမြင်တယ်မသိဘူးလားသိတယ်အဲ့ဒီမှာအစိလကသဘာကသူကနားမလဲတော့ရှင်ကောရမဟာတဲ့ဒုက္ခကိုကိုယ်တိုင်လှုပ်ထလာပြီးတော့လည်းပဲမဟုတ်ဘူးပြောတယ် ဒါဖြင့်သူများလှုပ်တာလားလို့မေးတဲ့အခါကျတော့လည်းမဟုတ်ဘူးပြောပြန်တယ်။ဒါဖြင့်ကိုတဝဲသူတဝဲလှုပ်တာလားလို့မေးပြန်တော့လည်းမဟုတ်ဘူးပြောတယ်။ဒါဖြင့်ဒုက္ခဟာသူ့အတူဖြစ်လာတာလားလို့မေးတော့လည်းမဟုတ်ဘူးပြောပြန်တယ်။ဒါဖြင့်ဒုက္ခဆိုတာမရှိဘူးလားလို့မေးတော့ရှိတယ်လို့ပြောပြန်တယ်။ဟုတ်။အရှိယတန်နဲ့ဆိုရင်ရှင်ဂေါရမက เจ้ามาเปล่าหรอရှင်กอรมดุขะโหไม่ติดหูล่ะไม่เมียนมูล่ะโหไม่เปลี่ยนเนาะไม่ติดหูไม่เมียนมูไม่หุงาติได้งาเมียนเนี่ยโหลเปล่าเลยอาสิกขตุสะเมปันติปะกะวะจิตีจารอตูก็ลีลีซาซาขอรอดาตูน้ําไม่เลยหรอกตูรู้อภิเรเนี่ยไม่ไก่ดาน้ําไม่เลยตูเมโกเนี่ยดิเมโกเนี่ยยูน่ะเว้ยแห่ปะเมนี่จารอตูเอริจารอ อาสิกขตุเมบันติปะกะวะဖြစ်သွားပြတ်စွာဘုရားပေါ်မှာတလေးတစားဖြစ်သွားတယ်ပထမဆုံးကတော့ဘုံကောရမောရှင်ကောရမအစွာသူတို့အတုံးနေကြစကားလုံးအခုမြတ်စွာဘုရားကဖြေလိုက်တဲ့အခါသူဘယ်လိုမှနားမလဲတော့ဘုရားရှင်းပြမှသူနားလဲမှာကိုအဲ့ဒါကြောင့်မလို့သူနားမလဲတော့သည့်အတွက်ကြောင့်အာစိကတုမေပန္တိပကဝါဒုက္ခ ဒါဆိုလို့ရှင်အရှင်ဖရာတဲ့ဒုက္ခကိုတပည့်တော်ညွှန်ကြားပြပါတဲ့ဒုက္ခအကြောင်းကိုရှင်းပြပါသိအောင်သူနားလဲအောင်ရှင်းပြပေးပါ
အဲ့ဒီမှာမြတ်စွာဘုရားရှင်းပြတာသောကရောတိသောပဋိသင်္ဝေဒိဋ္ဌိခောကတ္တဝါအရိတောတတောတယံကတံဒုက္ခံတိဣတိဝရံတတတံဧတံပရိတိအဲ့တော့ဒိဗေတိဥပြပြသောကရောတိသောပဋိသင်္ဝေဒိယတိဆိုတဲ့ဒုက္ခ ကိုယ်လှုပ်တာဆိုရင်ကိုခံစားရတယ်တယံကတံလို့ပြောလိုက်လို့ရှိရင်ကိုလှုပ်ရင်ကိုခံရတယ်ဆိုတဲ့အတိပ္ပယ်ရောက်တယ်။ဟောကိုလှုပ်တာကိုခံနေရတယ်ဆိုတဲ့အတိပ္ပယ်ရောက်တယ်။အဲ့တော့ကြောင့်မို့လှုပ်သူသည်ခံသူပဲဖြစ်တယ်လို့ဆိုလို့ရှိရင်နဲ့တယံကတံဒုက္ခဒုက္ခကိုကိုယ်တိုင်ဖန်တီးတယ်လို့ကိုယ်တိုင်လှုပ်တယ်ကိုယ်တိုင်ဖန်တီးတယ်လို့ပြောလို့ရှိရင် လုံးသူကလည်းရှိနေတဲ့ဒုက္ခလည်းရှိနေတယ်เนาะအဲ့ဒါတတ္တဝါရပဲတဲ့လုံးသူကရှိနေလို့ခံရတာလေလုံးသူနဲ့ခံသူကတူတယ်ဆိုလို့ရှိရင်အဲ့ဒါသာဝရရှိနေလို့သာသူကလုံးသူနဲ့ခံသူကတကြိမ်အဲ့တော့ဒုက္ခဆိုတာအခုလို့ခုခံရတာလည်းမဟုတ်ဘူးလေ တချို့တို့ကလည်းအခုလို့ခုခံရမှာမဟုတ်ဘူး။ရတ္တောကရောတိတောပြုလုံသူသည်ဝင်ခံစားရသူလို့ပြောလို့ရှိရင်တယံဒုက္ခလို့ပြောတာတူတူပဲကိုယ်တိုင်လှုပ်တာ။လှုပ်သူသည်ခံသူဖြစ်တယ်ဆို။အဲ့တော့ကိုဒုက္ခကိုပဲလှုပ်တယ်ဆိုတဲ့အတိပ္ပယ်ရတယ်။ကိုပဲလှုပ်တယ်လို့ပြောလို့ရှိရင် ထာဝရမြဲနေမှသာကိုလှုပ်တာကိုခံရမှာသူတို့ဆိုလို့တယ်အဲ့တော့ဒီချက်ကနားလဲဖို့ခက်တော်မယ်နော်နားလဲဖို့ခက်တော်တယ်သူကဒါတတ္တရဝါရနဲ့ပတ်သက်ပြီးတော့ပြောတာသူတို့ကတဘာဝတရားရဲ့မမြဲမှုကိုပတိပဲနဲ့ကာရကဝိရကပြုလုပ်သူရှိတယ် ခံစားရသူရှိတယ်အဲ့ဒီပြုလို့တည်ဝင်ခံစားသူဆိုလိုတာကဥပမာပဲပြောမယ်ဆိုလို့ရှင်မျက်စိကျိန်းတာဆိုတော့ဒီတရဝတစ်ခုအနေနဲ့ပြောရမယ်ဆိုလို့ရှင်တော့ပြုလို့သူနဲ့ခံစားသူအဲ့တော့မျက်စိကျိန်းနေဆိုလို့ရှင် ကိုလုံးလို့ကျိန်းတာကိုဆိုတာဘယ်သူကိုပြောတာတုန်းဆိုသူတို့ကတဘာဝတရားကိုကြော်လွန်ပြီးတော့အတ္တဆိုတဲ့ပြုလို့သူတစ်ခုရှိတယ်ဆိုတာလေးကိုသူတို့အတ္တဆိုတာရှိတယ်လို့ယုံကြည်ထားတယ်သူတို့ဟုတ်ဆိုပါစို့ငါသည်မျက်စိဖြင့်အစင်းကိုမြင်ရတယ်ဆိုအချိန်မှကြည့်လိုက် မျက်စိဖြင့်အစင်းကိုမြင်ရတယ်ဆိုတာမြင်သူဘယ်သူလဲဆိုတော့ငါသည်အဲ့ဒီငါကဘယ်သူလဲလိုက်ရှာကြည့်လိုက်ငါဆိုတာဘယ်သူလဲအဲ့ငါကိုတွေးအောင်ရှာနိုင်လို့ရှိရင်ဒါသူတို့ကအဲ့ဒီငါပြဿနာပဲအဓိကတော့အဲ့ဒါကိုအတ္တလို့ခေါ်တာအဲ့တော့မြတ်စွာဘုရားဟောလို့တာကမြင်သူဟာ စိတ်ကမြင်တာမျက်စိနဲ့စိတ်ကမြင်တာစက္ခုနာရူပံပတ္တတိအဲ့မှာကတ္တမပါဘူးစက္ခုနာမျက်စိဖြင့်ရူပံအစင်းကိုပတ္တတိမြင်ဤဘုသူမြင်တာတော့ဆိုလို့ရှင်စက္ခုဝိညာဏံစက္ခုဝိညာဉ်စိတ်တိစက္ခုနာမျက်စိဖြင့်ရူပံအစင်ကိုပတ္တတိမြင်ဖြစ်ရဲ့လို့ကြားဆိုစက္ခုဝိညာဉ်စိတ်ပဲမြင်တာအဲ့တော့အယက်၃နဲ့ပြောမှဆိုရင်ငါမြင်တယ် အဲ့ဒီငါဟာဘာလို့လဲလို့မင်းစိတ်ပဲသူကစိတ်မှတဘာငါလို့ခေါ်ကြမှာမရှိတာเนาะမြင်သိစိတ်တွေကစိတ်ကပဲမြင်တာအတိတ်ချက်တွေးမှသဘောပေါက်ပေါက်မယ်အဲ့ဒါငါဆိုတာဘာလို့ပြောတာလဲငါမြင်တယ်ငါဟာဆိုရင်လည်းဘာလို့ပြောတာလဲတကယ်တော့သဘာဝတရားတသက်တာဖြစ်တယ်သူက သဘာဝတရားတသက်ဖြစ်တယ်
မြင်နေဆိုတဲ့ကိစ္စမှာမျက်စိကောင်းနေမျက်စိကောင်းနေအဲ့ဒီကောင်းနေမျက်စိကိုမျက်စိမှာအဆင့်အာယုံလေးလာပေါ်တယ်လာပေါ်တဲ့ခါမှာမြင်သိစိတ်ပေါ်လာတယ်အဲ့ဒီမြင်သိစိတ်လေးပေါ်လာလို့မြင်နေဆိုတာဖြစ်လာတယ်အဲ့တော့မျက်စိရဲ့အဆင့်အာယုံရဲ့မြင်သိစိတ်ရဲ့သုံးခုပေါင်းမှငါဆိုမြင်နေဆိုတာဖြစ်တာဟုတ်အဲ့ဒါမှဘယ်သူကိုငါခေါ်မလဲ ကိုယ်စဉ်းစားကြည့်မျက်စိကမျက်စိပဲငါမဟုတ်ဘူးသူတစ်ခုတည်းလည်းမမြင်ဘူးအဆင့်အာယုံကလည်းအဆင့်အာယုံရုပ်တရားပဲသူတစ်ခုတည်းလည်းမမြင်ဘူးမြင်သိစိတ်ကလည်းပဲခုကပေါ်လာတာမျက်စိနဲ့အဆင့်အာယုံကိုကြည့်ပြီးပေါ်တာမျက်စိနဲ့အဆင့်အာယုံမဆုံးသမျှသူ့မှာပေါ်ဘူးသူကလည်းမျက်စိနဲ့အဆင့်အာယုံဆုံးပြီးခြင်းကိုအကြောင်းပြုပြီးသူပေါ်လာတာအဲ့တော့အဲ့ဒါဘယ်သူကိုငါလို့ခေါ်မှာလဲ တော့မသိတွေ့တော့ဒီတရားသုံးခုဖြစ်တာပဲအဲ့ဒါကိုသဘောပေါက်မှဒီဟာနားလဲမှာเนาะငါဆိုတာမရှိဘူးဒီထဲမှာသူဆိုတာလည်းမရှိဘူးသူမြင်နေဆိုတော့အဲ့ဒီသူဆိုတာလည်းမရှိဘူးသူဆိုတာဘာလို့ပြောတာငါဆိုတာရောဘာလို့ပြောတာတော့ဆိုတော့မြင်သိစိတ်ကလေးကမြင်နေလို့ပဲပြောအဲ့ဒါပဲငါမရှိဘူး ကားတစ်စီးလမ်းပေါ်မှာပြေးနေတယ်ဆိုအဲ့ဒီကားတစ်စီးပြေးနေတာအကြောင်းတရားတွေပေါင်းလို့ပြေးတာဒရိုင်ဘာကသူ့မောင်းလာတယ်လို့ပြောတယ်သူကစတီယာရီမဲ့ကင်တာလေလဲအောင်ကသူ့လုံးတာမဟုတ်ဘူးသူကဆက်ပဲနှုတ်ပြေးတာနော်သူ့လုံးနိုင်တာကတစ်ခုပဲရှိတယ် သူ့လုံးတာဘာလို့ဆိုဒရိုင်ပင်းပဲမောင်းနေဆိုတဲ့အဲ့ဒါသူသွားလို့တဲ့နေရာမောင်းတာပဲရှိတယ်ဒါပေမဲ့ဖိန်းကလဲတာဖိန်းကဘာကြောင့်လဲတာအင်ဂျင်ဘာဝါကြောင့်လဲတာအင်ဂျင်ဘာဝါပဲအရာပက်ထရိုလ်ပဲအနစ်စားလားပက်ထရီလို့အဲ့ဒါစွမ်းအားတွေဖြစ်လာပြီးတော့အလုံးအကြောင်းတွေစုပေါင်းလိုက်လို့ဖြစ်တာအဲ့ဒီထဲမဲ့တရဝါဆိုတာမရှိဘူး အားဒရိုင်မာကမောင်းတာပါလို့ပြောလို့ရှိရင်ဖိန်းတစ်ပိန်ချွတ်ထားမယ်တက်စီထက်မပေးဘူးကြိုးတစ်ချောင်းဖြုတ်လိုက်ပဲဘက်ထရီဒေါင်းလိုက်မယ်အင်ဂျင်နှုတ်မရတော့တာဒရိုင်ဘာပါတတ်နိုင်တယ်သူမောင်းတာမဟုတ်အားလုံးအကြောင်းကြီးညွှန်မှဖြစ်တာလေအဲ့ဒါဘောကိုပြောတာပေါင်းလိုက်တဲ့အခါမှာအင်နာဂျီဖြစ်တာ ခွဲထားရင်အနာကြီးဆိုမရဘူးသို့တော့အဲ့ဒီအနာကြီးတရားလေးမှာသူကပြုလုပ်သူဆိုတာလေးကိုလာထဲလိုက်တာအတ္တဆိုတာလေးငါဆိုတာလေးထဲထားတာသို့မဟုတ်ပြုလုပ်သူတယောက်ယောက်ဖြစ်နေတယ်အဲ့ဒီမိခွန်းလေးကိုမေးနေတာသူကအဲ့တော့မြတ်စွာဘုရားအနေနဲ့ဘယ်လိုဖြေဖြေလို့မရမဟုတ်ဘူးဒါတယံကတံတယံဆိုတာဘယ်သူတို့လုပ်သူကိုယ်တိုင်သူလုပ်တာလားသူလုပ်တာမဟုတ်ဘူး တယောက်တည်းမှမဟုတ်တာပေါင်းလို့ဖြစ်တာလေမျက်စိနဲ့အဆင့်အာယုံနဲ့မြင်သိစိတ်နဲ့သုံးခုစုံလိုက်မှမြင်နေဆိုတာဖြစ်တာလေအဲ့တော့ဘယ်သူလောက်တာရက်စီကလောက်တာလို့ပြောရင်လည်းမရဘူးအဆင့်အာယုံကလောက်တာလို့လည်းပြောလို့မရဘူးစိတ်ကလောက်တာလို့လည်းပြောလို့မရဘူးသုံးခုစုံမှဖြစ်တာလေအဲ့သုံးခုစုံနဲ့အပေါင်းကိုတယံကိုယ်တိုင်လောက်တဲ့ဆိုတာဘယ်သူလဲဖြစ်သွားရော အဲ့ဒါနဲ့ပတ်သက်ပြီးသူတို့ကြတော့အတ္တဆိုတာလေးကိုဖန်တီးထားတယ်။ငါဆိုတာလေးကိုဖန်တီးထားတယ်။ထီကြတဲ့မှာမျက်စိရယ်အဆင့်အာယုံရယ်မြင်သိစိတ်ရယ်ကြတဲ့မှာငါဆိုတာလေးရှိနေတယ်။အဲ့ဒီငါအကုန်အဲ့ဒီငါလေးရယ်လောက်တာလို့ဆိုတယ်။သူ့ဆိုတာလေးရှိနေတယ်။တရဝါလေးရှိနေတယ်အဲ့ဒါအဲ့လိုတော့အဲ့တော့မြတ်စွာဘုရားအဲ့လိုဆိုလို့ရှိရင် သောကရောတိသောပဋိသံဝေထိတ်တိသောပဋိသံဝေဒယတိသူလုံးပြီသူပဲခံရတဲ့ဆိုလို့ရှိရင်အဲ့ဒီသူဆိုတဲ့ဟာကြီးကမြဲမနေဘူးလားလောက်တာလဲသူပဲခံရတာလဲသူပဲဆိုရင်သူတယောက်တည်းပဲအဲ့ဒါဆိုလို့ရှိရင်သူကစကရေကတယံကတံဒုက္ခဆိုတာလောက်သူပဲခန္ဓာခန္ဓာသူပဲဖြစ်တယ်လို့ဆိုလို့ရှိရင် တတ္တဝါရပဲထာဝရမြဲတယ်ဆိုတဲ့အဓိပ္ပာယ်ရောက်သွားတယ်။မြဲတယ်ဆိုတဲ့တတ္တဝါရအယူဆဖြစ်တယ်တဲ့။အညောကရောတိအညောပရိသံဝေရေတိ
လောတုကတယောက်ခန္ဓာကတယောက်အဲ့လိုပြောပြန်လို့ရှိရင်လောတုကမရှိဘူးခန္ဓာကတယောက်ဆိုတော့အဲ့တော့အဲ့လိုပြောပြန်တော့ဥစ္စေတာဝါဒဖြစ်သွားပြန်တယ်။ဩမမြဲဘူး။လောတုံကတော့ရှိတယ်ခန္ဓာကတူမရှိတော့တခြားလူတယောက်ကခံရတယ်ဖြစ်တယ်။အဲ့တော့တခြားသူတယောက်ကလောပြီးတခြားသူတယောက်ကခံတယ်ဆိုလို့ရှိရင်နဲ့ ဝေဒနာနှိမ့်စက်နေတဲ့ပုဂ္ဂိုလ်တယောက်ရဲ့ခံစားချက်ဟာပရံကတံသူများလုပ်လို့ခံရတယ်ဆိုတဲ့အဓိပ္ပာယ်မျိုးပြောမယ်ဆိုရင်ဒါဥစ္စေတာဝါဒပဲဖြစ်နေတယ်။လောတုမရှိတော့မှခံရတယ်ဆိုတော့လောတုကတုတ်ပြီးပြီးသွားပြီခံစုကတခြားတယောက်ခံရတာဖြစ်နေ။နောက်တနည်းအားဖြင့်ပြောမယ်ဆိုလို့ရှင်ကိုလုံးထာဆိုလို့ရှင်ကိုကဖန်ဆင်းရှင်ကကိုပဲဖြစ်တယ်။ ခန္ဓာကလည်းကိုယ်ပဲဖြစ်တယ်ပရံကတံဆိုတော့လောတုကအခုခေတ်ယုံကြည်တဲ့လူဖရာသခင်ကဖန်ဆင်းတဲ့ဆိုလို့ရှိရင်ဖန်ဆင်းသူကဖရာသခင်ခံတဲ့လူကဖန်ဆင်းခံရတဲ့လူကခံတာအဲ့တော့လောတုကတခြားခံဆင်းသူကတခြားဖြစ်သွားခံရတဲ့လူကတခြားဖြစ်ရှိတာတွေကမမြဲဘူးဆိုတာကိုခံရတဲ့လူကမမြဲဘူးဆိုတာအတိတ်ပဲကိုဖော်ပြတာဖြစ်တယ်ပေါ့ ဥစ္စေတာဝါရပဲရောက်တယ်ထားကြောင့်မို့မြတ်စွာဘုရားကဥစ္စေတာနဲ့တတ္တတာနဲ့ဥစ္စေတာဒီဟာနှစ်ခုကိုရှောင်ပြီးတော့အလဲဘဟုကနေပြီးတော့ငါဟောတာဆိုလိုတာကကာရကဝိရကဆိုမရှိဘူးအကြောင်းနဲ့အကျိုးပဲရှိတယ်ပြုလုပ်သူဆိုတာမရှိဘူး ပြုလုပ်တဲ့ငါဆိုတာလည်းမရှိဘူးပြုလုပ်တဲ့သူတော်ဝါဆိုတာလည်းမရှိဘူးခံစားသူငါဆိုတာလည်းမရှိဘူးခံစားသူတခြားလူဆိုတာလည်းမရှိဘူးဆိုလိုတာကဒီတရားဝါဆိုတာကိုလုံးဝငြင်းပယ်လိုက်ပြီးတော့အကြောင်းတရားဖြစ်ပေါ်မှုနဲ့အကျိုးတရားဖြစ်ပေါ်လာမှုဒီတစ်ခုကိုခေါ်တယ်မြတ်စွာဘုရားအဲ့ဒါကြောင့်မို့သတ္တတအစွန်းလည်းမရောဥစ္စေတာအစွန်းလည်းမရောက်ဘူးဆိုပြီးတော့မြတ်စွာဘုရားကပါဟောလိုက်
အဲ့လုံသူကတခြားခံသူကတခြားဆိုရင်ဥစ္စေရဝါရဖြစ်နေတယ်မမြဲဘူးဆိုတဲ့ဟာတစ်ခုဖြစ်နေတယ်ဟိုကြတော့ထာဝရဆိုတဲ့အဓိပ္ပာယ်ရောက်တယ်ဒီကြတော့ထာဝရမဟုတ်ဘူးဆိုတဲ့အဓိပ္ပာယ်ရောက်တယ်စကားနှစ်ခုကဆန့်ကျင်နေတယ်ဒါကြောင့်မို့အဲ့ဒီနှစ်ခုလုံးကိုမချင့်ကတ်တော့ပဲအဲ့ဒီနှစ်ခုလုံးကိုရှောင်လိုက်ပြီးတော့မြတ်စွာဘုရားကလုံသူဆိုတာမရှိဘူးဆိုပြီးပြိဿသမုပ္
아위자 비세야 된 가라. 로든 나네 말로든네 로든만 로든나 말로든나 마티레 아위자 쳐 아위자 소래 쳐디야 쳐 로미 로야 로미 진 소래 된 가라 간디야리 피데. 에리 된 가라 소래 간디야리 피라레 카마. 위인 소래 브리드리 묘시 자레. 위인 소래 브리드리 묘시 자레 카자로. 묘세가니 아빈이 바울라들로 묘세가니 비로 아빈 바울들로 위인가니 난니 요디 보아라래. 위인이 체크한 위로 난니 요디 피라래. 에리 난니 요디래마 몇시 나나 레야가야 바나수라 아이르나리 바라래 따라해. 에리 아이르나리 바라래 카피바가 아이르네 세대무 파다수아 피라래. 세대라래 카 시칸자제 위르나 피라래. 세칸자제 위르나 피대 카마 루친 다운다래 뜨나리 피라래. 루친 다운다래 뜨나 피라루신 쇠란무리 지마라래. 쇠란무리 지마라디 되죠. 보아티 미에고 되추사라비안에 가운데 가운데 추사라비안에 추사라디 되죠. 보아르쿠 야비안에 샤디 되죠. 위파 야라디 되죠. 오라 피라래 띠라 피대. 티자렘 아 세도가 야우다루 오야라루 고신예라루 세신예라루 세빼만다루 다리요 공로 디독하리야 피라래. 에리 니네 독하사 피라라. 그러나 로우투 투 로우루 피라라모 응아 로우루 피라라모 응아스 두 소래 가라가 마시우 칸자두 소래 마시우
တော့တရားကြီးခေါ်လိုက်တဲ့အခါကျခန္ဓာတို့ဖြစ်ဘူးလေဘယ်သူကဖြစ်လုံးသူကဘယ်သူတော့မဆိုရင်ပုဂ္ဂိုလ်မဟုတ်တော့ဘူးအဝိဇ္ဇာအဝိဇ္ဇာကြောင့်သင်္ခါရဖြစ်တာသင်္ခါရကြောင့်ဝိဉ္ဇဉ်ဖြစ်တာအဲ့တော့ဖြစ်လာတဲ့အရာတွေကအကြောင်းနဲ့အကျိုးပဲပြသွားတယ်မြတ်စွာဘုရားနောက်ဆုံးမှာဧဝမေတ္တကေဝလတ္တဒုက္ခခန္ဓာတ္တမူရိယဟောတိအဲ့ဒီနီးနဲ့ဒုက္ခဆိုတာဖြစ်လာတ
ကိုယ်တော်ဆက်သွယ်ပြီးတော့ဖြစ်လာတာဆိုအဲ့ဒီထဲမှာလုံးသူဆိုတာမရှိဘူးခံသူဆိုတာလည်းမရှိဘူးသူ့လုံးတာငါလုံးတာလို့လည်းပြောကြမရှိဘူးနော်သူ့ဆိုတာတော့မပါဘူးအကြောင်းနဲ့အကျိုးပဲပြုလုပ်တယ်ဆိုတာအကြောင်းတရားဖြစ်ခြင်းကိုပြောတာခံစားခြင်းဆိုတာအကျိုးတရားပေါ်ခြင်းကိုပြောတာ ကမ္မတကာရကောနတိဝိပကတ္တသဝိရကောကံကိုပြုလုပ်တဲ့ပုဂ္ဂိုလ်ဆိုတာမရှိဘူးဝိပကတ္တသဝိနောအကျိုးကိုခံစားသူဆိုတာလည်းမရှိဘူးတဲ့သုဒ္ဒတ္တမဘောဓံတိသဘာဝတရားတသက်တာဖြစ်တာဖြစ်တယ်အေဝိတံတမ္မတတနာအဲ့ဒါလိုမြင်မှတမ္မတတနာ right seeing right view right understanding ဖြစ်တယ်မှတ်မြင်နေစာအဲ့ဒါမှာအဲ့တော့ပရိစ္ဆေသဘောပတ်နဲ့ပဲ ရသော်ပြဖြည့်ပေးလိုက်တာအဲ့တော့ဖြည့်ပေးလိုက်တော့သူမေးတဲ့မေးခွန်း၄ခုစလုံးကိုဖြည့်ပြီးသားဖြစ်သွားတယ်နော်ကိုလို့တာချုပ်တော့လားသူလို့တာတော့လားသုံးဖို့သူကသူ့အကြောင်းမဲ့ဖြစ်တာလားဆိုအကြောင်းမဲ့မဟုတ်ဘူးနော်ကိုလို့တာလည်းမဟုတ်ဘူးသူလို့တာလည်းမဟုတ်ကိုဆိုတာခံစားသူကိုယ်တိုင်လှုပ်တာလားနော်အဲခံစားသူကိုယ်တိုင်ကလှုပ်သူဖြစ်နေ အဲ့ဒါပထမမေးခွန်းဒုတိယကတခြားလူကလှုပ်ပြီးခံစားရတာလားဟုတ်တခြားသူလှုပ်တာလားဆိုတော့လှုပ်သူကတခြားခံစားသူကတခြားအဲ့တော့ဒီမေးခွန်း၄ခက်ကဒီမစ္ဆရိတိနဲ့ပတ်သက်တဲ့မေးခွန်း၄ပဲအဲ့ဒီမေးခွန်း၄ကိုမြတ်စွာဘုရားကခုလိုပရိသတ်သဘောနဲ့ဖြိုလ်ဖြေးလိုက်တာအဲ့တော့ရှောင်လိုက်တာကြည့်လိုက်လေ ငါသူဆိုတာမရှိဘူးပုဂ္ဂိုလ်ဆိုတာမရှိဘူးဟောရဲ့အကြောင်းတရားအကြောင်းအကျိုးဖြစ်တာပဲရှိတယ်ဒါဘုရားဘာသာတွေရဲ့ခံယူချက်ကအဲ့တိုင်းပဲထားအကြောင်းအကျိုးဖြစ်တာပဲရှိတယ်ဒီထဲမှာသရဝါမရှိဘူးဆိုတာမှတ်ဖို့လို့တော့နော်လုံးသူမရှိဘူးအဲ့တော့ဒုက္ခကိုပြုလို့သူဆိုတာမရှိဘူးဘယ်သူလှုပ်တာလဲလို့မင်းအကြောင်းတရားဖြစ်တာအကျိုးတရားဖြစ်တာဒါပဲပြောအကြောင်းတရားအကြောင်းအကျိုးဖြစ်တယ်ဆ
땡하라 쳐도아래 땡하라 쳐인 원인 쳐대 원인 쳐인 나요 쳐대 나요 쳐로신 아르나 쳐대 아르나 쳐인 바다 수암 피부 바다 쳐대 바다 쳐인 위르나 위르나 쳐인 떠나 쳐대서 아르나 쳐도아 생도 가래서 나라라 장안에 생에 생에 장도 그래 뭐 쳐도아래 주리아래 생에 생에 에리 니네 도카수아 송다 도아래 도카 시라고 내면 소비야 포비야래 도카의 정리하고 내 피신하이드. 에너지도. 뒤 아시는 가도 와야 나래도 아래 자라. 또 도와봐 도와비 에너. 도와봐 도와비로 몇 소비야 시. 또 야한 비우고 다운해. 또 등한 오비야 제소. 몇 소비야 밤에 시로서. 인야 대티야 대차바다 웬 보고하. ရှင်ဟောတင်နေဆိုလို့ရှိရင်လေးလဆောင်းဆိုင်ပြီးတော့အကဲခတ်ချင်းကိုခံရမယ်လေးလဆောင်းကြည့်တာခံရမယ်သူဟာတကယ်လူလာရလားမလူလာဘူးလားဆိုတာလေးလဆောင်းကြည့်ခံရမယ်အဲ့ဒီနောက်မှာယဟန်နေကချိနှက်ပြီးဆိုရင်တော့ရှင်ဟောပေးလိမ့်မယ်ဒါပေမဲ့လို့လေးလသတ်မှတ်ထားပေးမယ်အပိစာမရပုဂ္ဂလဝိမတ္တတဝိရိတာတဲ့ဒါပေမဲ့လို့ တရားနဲ့တရားမတူဘူးကြွပြရဲဆိုတာကဒါလည်းပါတယ်လို့ဆိုတော့သူကစိတ်အားတက်စွာပဲဩဘာသာကြဖြစ်တဲ့ပုဂ္ဂိုလ်တရားဟာရှင်ဖျားရဲ့သာသနာမှာယဟန်ခံခွင့်ရလို့လေးလဆောင်းဆိုင်ရမယ်ဆိုရင်တဲ့သူကလေးနှစ်ဆောင်းဆိုင်မှမယ်ဩသူဆန္ဒကြီးမဟုတ်ဘူးပြောပြ လေးလမဟုတ်ပါဘူးတဲ့လေးနှစ်ထီအောင်ဆောင်းဆိုင်ပါလေးနှစ်ကြောတဲ့အခါမှာသူ့ကိုရဟန်းခံပေးပါသို့တော်မြတ်စွာဘုရားသူ့ရဲ့စိတ်ဆန္ဒတွေကိုကြည်ပြီးတော့ချက်ချင်းပဲရဟန်းတော်ဘာကိုရဟန်းခံခံလိုက်တယ်
ยังขังกันเลยเนาะมาจากอุตุยังพิบีโรแต่ว่าเนี่ยสับยาเยเดียร์มันนี่แล้วแต่จริงๆจะกูอัดเท่าไรเด็กขามาเสียหน้าพิจารณาเลยเสียหน้าพิจารณาแต่ว่าอัศิลกัตวะตุสุบีโรอะไรมาบาร์เนาะพระสัตว์บอกว่ากูเสียหน้าเลยตุ๊กแต่เจ้าเดียร์เช็คกันดูแล้วจะไม่ได้บ่าวเนาะ อาจารย์เนี่ยจูโชติอันนั้นเดียก็รวยไปแล้วแต่ชาวพิโรตุรุขันธาตุรุสระไม่ชีวุสระมีมีรู้ตัวว่าเจ้าเราดีที่อ๋อเจนยินชัดชัดสิ่งนี้ต้องได้ไปแล้วคุยปัตนาเดียพ่อแม่อาทุนในมาตาเลยที่สวยเลยครับเจ้าแก่ในมาพิเศษเอเรื่องโมเป็นเนี่ยคุยปัตนาเดียเราอาทุนนี้นี่งาสระสิ่งนี้ดีเดียงาหาสิ่งนี้ดีเดียง แต่นาเดทีสวยสิ่งนี้ดีเดียดีต่อการปฏิวัติสุดเลยทุกการีเนี่ยเจ้าหนี้จะเอามาพิเศษเอร่ากูพิจารณาชูซาบีโรงาสุรากูเปห่ากูข้อเดลตู้สุราเปห่ากูข้อเดลที่จาร์มาตัดวัสุราเปห่าเลสุรากูซีซีงงกูเชี่ยมยาชูบีโร งาตุระบายเอาจะไม่มาสุระเจ้าเกณฑ์ตัวบิดว่าวันเดียดเด็ดเด็ดสุดเดชสุระตีเอาจูซาอาทุนเอญญาบาสิกุนตรีชีเจชัยสิมพยาพยาดวีโดดีธรรมะอดีญะ ยาสีมาดาเลนได้บัญชาดากูยามอบิวไนบาดอจ่าธรรมะอดีญะยาสีเดียงสีดันยาเลยธรรมะตะเบนสิ่งเจ็บบาพิโลจาวีอวดาดานะธรรมะดานะเดียรู้รู้กู เป็นลูกจ่าบ้ากงอีเดียร์ดอมยาโก้ชดดีริมยาสวามามาตาดังอายุทาร์เลยนาจ้าจ่าบ้ากงอีเดียร์ดอมยาโก้ตาดับว่าอุทุสุจุโรพิ้นอุจจาบ้ากงอีเจนี่ยาคู อาทิตย์ยุโรจายาโตอีกองมุอีกุดุสุดุดีในวันฉันได้อาจารย์ท้าวปังพิบาร์จีดรีอีกองมุอีผู้บากาโกอเมียพาอภูฟ้าสุมิโยญาดีดูอากุดุอเมีย วิงหาบากงอีอาตนารอสาวนาโลกาสาวนาดูอากุดูอเมียวิงหาบากงอีต้องเสด็จบ่เช่นนี้ก็น้อรู้สมยาสวาตัดวาดูดีกุดูอเมียกุดียาจากงนิพิเวกุเซนเนพยา ฉันน่าจะดีพิจารณาได้คงดี